ပါရှင်2018ခုနှစ်ဖေဖော်ဝါရီလ9ရက်ဗုဒ္ဓဟူးနေ့အာဗီရှင်မြန်မာပိုင်းသတင်းစီစဉ်ဆက်တင်နေပါပြီဒီကနေ့သတင်းတွေထဲမှာတော့အစိုးရရခိုင်အကြမ်းဖက်သမားများကမောင်းတော်မျိုးတွေချင်းချောက်ဆန္ဒပြဖြစ်တဲ့သတင်းဒေသဆောင်ရစ်တပ်ခုရင်တွေကဇင်ပိုင်ယာရွာရှိပလေးဝဲကျောင်းတော်အားဖြိုဖျက်ဖျက်ဆီးခဲ့တဲ့တဲ့ကျောက်တော်မျိုးမှာနှစ်ကမ်းပါပြိုကျမှုကြောင့်ရိုဟင်ဂါနေအလုံးတစ်စီဖြိုဖျက်ဆုံးရှုံးခဲ့တဲ့တဲ့စားတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ကျမတီတာထူပါမောင်တို့မြင့်နေရှိအကြောင်းများတွင်အစိုးရရခိုင်အကြမ်းဖက်သမားများကပုံဖောက်ခွင့်မယ်လို့အော်ဟစ်ချင်းချောက်ကနှစ်လဆန္ဒပြပွဲများပြုလုပ်ခဲ့ကြောင်းသိရပါသည်။2018ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မနက်8နာရီအချိန်တွင်လက်နက်ကိုင်အစိုးရရခိုင်အကြမ်းဖက်သမားများအားတင်ဆောင်လာတဲ့မော်တော်ယာဉ်တစ်စီးမောင်တို့မြင့်နေအတွင်းသို့ရောက်လာပြီးအစိုးရသမားများကနှခုစဉ်စာတမ်းများဝတ်ဆင်ကတနက်မြောက်ကိုမိုးပေါ်တွင်ပြဖောက်ပြီးထုံးစံအတိုင်းဘာသာရေးနဲ့လူမှုရေးခွေးကြဆက်ဆံတဲ့သကလုံးမြပါဝင်တဲ့အမုံတရားများကိုကြေလောင်စွာအော်ဟိကရခိုင်ပြည်နယ်တွင်ရိဟင်ဂါဆိုတဲ့အသုံးအနှုန်းကိုမသုံးဖို့နဲ့ရိဟင်ဂါများကိုလက်မခံရစတင်ဆန္ဒပြခဲ့ပြီးမောင်းတော်မြင့်နေရှိအကြောင်းများကိုဘုံဖောက်ခွေးပြစ်မယ်လို့ချင်းချောက်ခေကြောင်းတပ်ခဲများကတတိပေးပို့ထားပါသည်။အဲ့ဒီနောက်ထိုနေရနေပိုင်းမှာအာဏာပိုင်များကရက်ကွက်နဲ့ကြေရွာအုပ်ချုပ်ရေးမှုတွေကိုဆင့်ခေါ်ပြီးဆန္ဒပြသူတွေဟာပြောတဲ့အတိုင်းဘုံဖောက်ခွေးလိမ့်မယ်ဆိုတဲ့အကြောင်းတတိပေးခဲ့ပါသည်။ယခုလိုခေါ်တတိပေးတာဟာအာဏာပိုင်တွေနဲ့ရခိုင်အစိုးရသမားတွေပိုးပေါင်းကြံစည်ထားတဲ့ကျင်းချုံမှုတစ်ခုဆိုတာသိတာထင်ရှားနေပါတယ်။အနေငယ်သာကြံရှိနေတဲ့တိတက်ခေရဟီကာများကလည်းအကြမ်းဖက်ရင်ပယ်နှိမ့်ဆက်မှုတွေနောက်ထပ်ဖြစ်လာမှာကိုလွန်စွာထိတ်လန့်စိုးရိမ်ပူပန်နေကြပါတယ်။ရိဟင်ဂါတွေကိုချင်းချောက်ဆန္ဒပြမှုတွေဟာမြန်မာအစိုးရနဲ့အစိုးရမြပိုးပေါင်းကြီးစီစဉ်တိတခုပြုလုပ်ထားတယ်လို့ထင်ရပါတယ်။ရိဟင်ဂါအမျိုးကိုရခိုင်ဒေသတွေခေါ်ဆိုအသုံးပြုခဲ့တဲ့တမိုင်အထောက်အထားအမြောင်းများရှိခဲ့ပါလျက်နဲ့ရိဟင်ဂါမရှိကြောင်းကဘာတိအောင်လိမ့်လင်းညှင်းဆိုရန်သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကလည်းစာအုပ်ရေးသားပြီး2020မှာထုတ်ဝေဖို့စီစဉ်နေကြပါတယ်ရှင်။မောင်းတော်မြင့်နေစီပါယာရွာရှိပလီဝဲကျောင်းတော်တစ်ခုအားနေကြဆောင်ရစ်တပ်ခွေရင်းများကဖြုတ်ဖြတ်ခဲ့ကြောင်းသိရပါတယ်။2018ခုနှစ်ဖေဖော်ဝါရီလ9ရက်နေ့တွင်နေကြာဆောင်ရစ်တပ်ဖွဲ့ဝင်များကမောင်းတော်မြင့်နေစင်ပါယာရွာအောက်ပိုင်းဒေသမှပလီဝဲကျောင်းတော်တစ်ခုအားဖြုတ်ဖျက်ခဲ့ကြောင်းတိသက်ခေသူကသတင်းပေးပို့ထားပါသည်။တိသက်ခေရိဟီကာများကဘာမှပြောပြန်ခွင့်မရှိတော့တဲ့အတွက်မျက်စိရှိမှတင်ပလီဝဲကျောင်းတော်အားအာဏာပိုင်တွေကဖြုတ်ဖျက်ခဲ့ကြောင်းသိရပါသည်။2018ခုနှစ်အစောပိုင်းကတည်းကလေအာဏာပိုင်များဟာမြို့သူကြီးကျေးရွာအနီးမှပလီဝဲကျောင်းတော်၁၇လုံးအားဖြုတ်ဖျက်ခဲ့ကြပါသည်။ဘာသာရေးခွေးကြားဆက်ဆက်ခံရခြင်းဘာသာရေးအဆောက်အဦများစွာဖြုတ်ဖျက်ခြင်းစားတဲ့လုပ်ရည်တွေကိုမြန်မာစစ်တပ်နဲ့အာဏာပိုင်များကရခိုင်ပြည်နယ်အတွင်းနေထိုင်ကြတဲ့တိသက်ခေအစ္စလမ်ဘာသာကိုယ်ပိုင်သူများအပေါ်ယခုထိဆက်လက်ကျူးလွန်နေဆဲဖြစ်ပါရဲ့ရှင်။ရခိုင်ပြည်နယ်ကျောက်တော်မြစ်နယ်တွင်မြစ်ကမ်းပပြိုကျမှုကြောင့်အောက်ခွေရမေရိဟင်ဂါမိသားစုများနေထိုင်တဲ့နေအိမ်20လုံးဖြုတ်ဖျက်ဆုံးရှုံးခဲ့ကြောင်းသိရပါသည်။2012ခုနှစ်တွင်ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုကြောင့်ကျောက်တော်မြစ်နယ်မှာ900ရာမေရိဟင်ဂါမိသားစုတချို့ကိုမြစ်ကမ်းပပေါ်မှာအတင်းအကျပ်အခြေချနေထိုင်ခိုင်းပြီးကြံသုံးဖက်မှရခိုင်ကျေးရွာများနဲ့ဝန်းရံဖိတ်ဆို့ထားပါသည်။တစ်ဖက်ကမြင့်ရှိပြီးကြံသုံးဖက်ကရခိုင်များဝိုင်းရံပိတ်ဆို့နေလို့ရဟီကာများကအဝင်အထွက်မလုပ်နိုင်သလိုတခြားလုံခြုံတဲ့နေရာတစ်ခုကိုတွားရောက်အခြေချနေထိုင်ဖို့အခွင့်အလမ်းလည်းမရှိတဲ့အတွက်ဘေးအန္တရာယ်များနဲ့မြစ်ကမ်းပပေါ်တွင်နေထိုင်လာရတာဖြစ်တယ်လို့ဆင်းရဲဒုက္ခခံနေရတဲ့ရွာသားသူက RVision ကိုပြောပါတယ်။လက်တလို့အချိန်မှာအဆိုပါမြစ်ကမ်းပတွင်ကျေတိတ်ဆမှုဖြူပွားနေမှုကြောင့်ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့မှာမြစ်ကမ်းပပြိုကျ၍နေအိမ်20လုံးဆုံးရှုံးခဲ့ကြောင်းနေအိမ်ဆုံးရှုံးခဲ့တဲ့မိသားစုတွေဟာပြန်လည်အိမ်ဆောက်ပြီးနေထိုင်ဖို့အခွင့်အလမ်းမရှိတဲ့အတွက်လဟပြင်းမှာနေထိုင်နေရကြောင်းသူကဆက်ပြောပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ Arvision ပရိသတ်များအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကျမတို့ Arvision ရဲ့ရုပ်မြင့်တမ်းကြားစီစဉ်တွေကို Facebook, Twitter နဲ့YouTube စာမျက်နှာတွေကနေတရားကျေရှုနာဆင်နေပြီဖြစ်ကြောင်းလည်းအသိပေးပါရစေ။